Okay အဲ့ဆိုရင်ဒီမှာ so far ကျွန်တော်တို့ခုချိန်ထိဘာကိုပြောခဲ့ပြီးလဲဆိုရင်ကျွန်တော်ဒီမှာ sets ရဲ့ extend properties ကိုကျွန်တော်တို့ပြောခဲ့ပြီး extend rules ကိုပေါ့အဲ့ဆို cool အဲ့ဆိုဒီမှာဆိုရင်ကျွန်တော်တို့ဘာအကြောင်းပြောသွားမလဲဆိုရင်ဒီမှာ sets ရဲ့ mixin တွေအကြောင်းကိုတစ်ချက်လောက်ပြောကြည့်အောင်ဒီကောင်ကိုပြောပြဖို့အတွက်ကျွန်တော်ဒီမှာ index.html ထဲမှာဒီမှာ an order နဲ့ order ဆိုပြီး class name လေးတွေနဲ့ list နှစ်ခုလောက်ထားတယ်ဥပမာဆိုတော့ကျွန်တော်ကဒီကောင်တွေကို general styling လုပ်ချင်တယ်အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်မလဲဆိုရင် an order ဆိုတော့ display of flags ဒီမှာကျွန်တော်ဒါလေးဒီ3ကောင်3လေးမဲ့ဥပမာ list ဆိုတော့ list style of none list style of none အဲ့ဒါမှကျွန်တော်တို့ bullets တွေရှိတော့မှာမဟုတ်ဘူး same thing ကျွန်တော်တို့အောက်က order မှာလည်းကျွန်တော်တို့ရှိကောင်းရှိလိမ့်မယ် order အဲ့ဒီမှာကျွန်တော်တို့ဒါမျိုးလေးပဲဖြစ်နေမှာပဲပြီးရင်ကျွန်တော်ဆိုပါတော့ဒီမှာ gap of 1m ကျွန်တော်ပြရနောက်ထပ်ဗာထည့်အောင်လဲဆိုရင် background color of coral ပထမတစ်ခုမှာ coral ပြီးရင်ဆိုတော့ကျွန်တော်ဒီမှာ pattern of 1m ကျွန်တော်တို့ဟာဒီဒါမျိုးလေးဖြစ်သွားမယ် okay အဲ့တော့ပြီးကြရင်နောက်ထပ်တစ်ခုဆိုတော့ကျွန်တော်ဒီကောင်းနေဒီအောက်ကကောင်းမှာလဲကျွန်တော်တို့ရှိမှာပဲဒါမျိုးလေး okay ဒီကောင်းကိုဆိုတော့ light green ဒီမှာကျွန်တော်တို့ဒီလိုရောင်လေးရတယ်အဲ့ဒါဒီမှာ mixing ဆိုတဲ့ properties ကတဲ့နောက်ထပ်ဘာတွေလုပ်လို့ရလဲဆိုဒီ rule လေးကပို့ပြီးမိုက်တာတစ်ခုရှိတယ်အဲ့ဒါဆိုတော့ကျွန်တော်ဒီမှာဥပမာကျွန်တော်ဒီမှာနည်းနည်းလေးပါထပ်ထည့်လိုက်မယ်ဆိုဒီမှာ flex direction လေးကျွန်တော်ထပ်ထည့်လိုက်မယ် okay flex direction of row အဲ့ဒါပြီးရင်နောက်ထပ်တစ်ခုဒီမှာကျွန်တော်ဒီအပေါ်မှာလဲ flex direction လုံးမှာပဲကျွန်တော်ဒီကောင်လေးကတော့ထားလိုက်တော့ okay အဲ့ဒါဒီမှာကြည့်လိုက်ဒီ properties နှစ်ခုမှာဆိုရင်သူတို့ဒီတူတဲ့ဟာတွေလည်းရှိတယ်ကြည့်လိုက်အောက်က properties အရာတော့တူတယ်မှာ flex direction gap background color ဒါမှမတူတာ values တွေမတူတာဟုတ်တယ်နော်အဲ့ဒီမှာကျွန်တော်ဒီကောင်ကို extend နေတဲ့ဟာသုံးမယ်ဆိုရင်ကျွန်တော်တို့ဒီအလွန်ဆုံးလုပ်နိုင်တာဒီ list တိုင်းရဲ့ display ရဲ့ pattern တွေကိုပဲကျွန်တော်တို့ extend rule နဲ့လုပ်လို့ရနိုင်မယ်ပေါ့အဲ့ဒီမှာ mixin မှာကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ဒီ sets ရဲ့ mixin မှာပို့ပြီး powerful ဖြစ်တာကတူဒီ values တွေကိုပါကျွန်တော်တို့ parameter အနေနဲ့ pass လုပ်ပေးလို့ရတယ်ခုဘာလဲမသိဘူးဆိုရင်ဒီမှာဆက်ကြည့်အဲ့ဒီမှာ at mixin ဆိုတဲ့ဒီ sentence လေးကဒါလေးပဲပြီးဒီမှာ name နဲ့ name ကတော့ပြောမယ်ဆိုကျွန်တော်တို့ programming language တွေမှာfunction တွေစောက်တယ်လို့ပဲသူကြိုက်တဲ့နာမည်ပေးလို့ရတယ်ဥပမာဆိုတော့ကျွန်တော်ဒီမှာ list research ဆိုတဲ့နာမည်လေးပေးလိုက်မယ် okay အဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာကြည့်လိုက်တော့ကျွန်တော်တူတဲ့ rules တွေအကုန်လုံးကိုဒီတိုင်းထည့်လိုက်မယ် okay အဲ့ဒါမျိုးလေးဟုတ်အဲ့ဆိုဒီမှာနောက်တစ်ခုဘာလုပ်လိုက်အောင်လဲဆိုကြည့်တာဒီ flex direction တွေဘာတွေကိုပါကျွန်တော်ဒီ mixin ထဲမှာထည့်လိုက်မယ်ဟုတ်အဲ့ဒါဒီမှာဒီ mixin ထဲမှာကျွန်တော်ဒီလိုအကုန်ထည့်လိုက်မယ်ရတယ်အကုန်လုံးပြန်ဖြတ်လိုက်တော့ဒီမှာတစ်ချက်ကြည့်ထားလိုက်အဲ့ဆိုကြည့်တာကျွန်တော်တို့ဒီ mixin ကိုကျွန်တော်တို့ဘယ်လိုပြန်သုံးလို့ရလဲဆိုမှာ add include ပြီးရင်ကျွန်တော်တို့ဒီ list research ဆိုပြီးဒီကောင်လေးကိုပြန်ခေါ်ပေးလိုက်အဲ့ဆိုကြည့်တာကျွန်တော်တို့ဟာဒီ coral အရောင်နဲ့ကျွန်တော်တို့ style တွေဒီ apply လုပ်ပြီးသားဖြစ်သွားမယ်ပေါ့အဲ့ဒါဒီမှာ include okay အဲ့ဆို cool ဒီမှာနှစ်ခုလုံးရှိနေပြီဒါပေမဲ့ပိုကောင်းတာတစ်ခုကဘာလဲဆိုဒီမှာ mixin မှာ parameters တွေထည့်ပေးလို့ရတယ်တဲ့အဲ့ဒါဘာလဲဆိုဒီမှာကြည့်တာ function တွေလိုပဲကျွန်တော် name ရဲ့အနောက်မှာ green လေးနဲ့ပြီးရင်ကျွန်တော်ကဒီမှာ sets ရဲ့ variable လာလိမ့်မယ်အခုဒီမှာကျွန်တော်တို့ပြောင်းချင်တာဒီ flex direction ရဲ့ gap ရဲ့ background color ရဲ့အဲဆိုကျွန်တော်ဆိုပါတော့ direction ပြီးရင် $sign gap ပြီးရင်ကျွန်တော်နောက်ထပ်ပါရှိမလဲဆိုရင် color okay ဒါမျိုးလေးကျွန်တော်တို့ကဒီတိုင်းလေးထည့်ပေးလိုက်အောင်မယ်အဲဆိုကြည့်လိုက်ဒီ direction นี่ကျွန်တော် programming ရဲ့ function လိုပဲဒီ direction นี่ကျွန်တော်ဒီ row နေရာမှာလာမှာဒီ gap values ဒီ variables လေးဒီ gap နေရာမှာလာမှာဒီ color ဒီကျွန်တော်တို့ဒီ color နေရာမှာလာမှာ okay အဲဆိုကြည့်လိုက်cool အဲ့ဒီမှာကျွန်တော်ဒီ function တွေလိုပဲကြည့်လိုက် parameter ထည့်ပြီးသားဆိုဒီကောင်ကြီးကဘာအတွက်လဲဆိုကျွန်တော်ဒီမှာအောက်မှာထည့်ပေးရမှာဟုတ်တယ်နော်အဲ့ဒီမှာကျွန်တော်ဒီ direction နေရာမှာဆိုတော့ row 2m coral okay ဒါမျိုးလေးထည့်ပေးလိုက်မယ်အောက်တစ်ခုမှကျတော့ကြည့်တာ column 1m light green okay blue maybe အဲ့ဒီမှာဒါမျိုးလေးအဲ့ဒီမှာ control s လို့တာနေကြည့်လိုက်အဲ့ဒါကြည့်လိုက်ကျွန်တော်တို့ဟာဒီတော့နဲ့တူနေရာကျပါလိမ့်မယ် okay ဒါဘာဖြစ်သွားလဲအဲ့တော့ဒီကောင်ကဘယ်လိုလုပ်လိုက်တာလဲကျွန်တော်ဒီ list research ကိုခေါ်လိုက်တဲ့အခါမှာ row လို့ထည့်ပေးလိုက်တာဒီ values ဒီ direction တွေကိုရောက်ပြီးရင်ဒီမှာဒီ rule တွေကိုရောက်အဲ့ဒါပြောမယ်ဆိုကျွန်တော်တို့ထည့်ပေးလိုက်တဲ့ pass လုပ်ပေးလိုက်တဲ့ variables အတိုင်းဒီမှာ mixin ကနေပြီးပြန်သုံးလိုက်တာပဲအဲ့ဒါဒီမှာကျွန်တော် function တွေမှာ parameter တွေထည့်ပြီးတော့မှအဲ့လိုမျိုးသုံးလိုက်တာ ਨੇ ဒီ sets မှာပို့ပြီးတော့မှကောင်းသွားပြီပေါ့အဲ့ဒါမှာသူဒီ extend နေထပ်ပို့တာဗာလဲဆိုကျွန်တော်ဒီကိုပြောင်းချင်တဲ့ကောင်ကို specify လုပ်ပြီးပြောင်းလို့ရတာပဲ cool အဲ့ဒါဒီမှာgenerated CSS မှာကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်အဲဒီမှာကျွန်တော်တို့ရဲ့ final output မှာဆိုရင်ကြည့်လိုက်ဘာအနေနဲ့ပဲသွားရမလဲဆိုရင်ဒီမှာ an order ကြည့်လိုက် order နဲ့ an order မှာကျွန်တော် normally CSS မှာရေးမဲ့ပုံစံတိုင်းပဲပေါ့အဲဒီမှာကျွန်တော်တို့ပို့ပြီး cleaner ဖြစ်သွားသလိုပို့ပြီးတော့မှလည်းအဆင်ပြေတယ်ပေါ့
cool အဲ့ဆိုဒီဟာဒီ mixin တွေပဲပြီးတော့ဒီမှာ mixin တွေမှာနောက်တစ်ခုပိုကောင်းတဲ့တစ်ခုက content ဆိုတဲ့ rules လေးလည်းရှိတယ်အဲ့ဆိုကြည့်တာဥပမာဆိုပါတော့ကျွန်တော်တို့က additional styling တွေထပ်ပြီးတော့မှထည့်ချင်တယ်အဲ့ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့အဲ့ဆိုကြည့်တာကျွန်တော်ကတကယ်လို့ဒါဥပမာအခုကျွန်တော်တို့ကြည့်လိုက် flex direction နဲ့ဒါမျိုးလေးပဲဥပမာ additional styling ကလည်းလာခြင်းလာနိုင်နေတယ်အဲ့တော့ကိုကျွန်တော်ဘယ်လိုလုပ်လို့ရလဲဒီမှာ add content ဆိုပြီးဒီ mixin တွေမှာဒါမျိုးလေးထည့်ပေးလိုက် okay အဲ့ဒီမှာဒီကောင်လေးကဘာဖြစ်သွားမလဲဆိုကြည့်တာဒီ add content นี่ကျွန်တော်ကြည့်လိုက်ဒီ mixin ကိုခေါ်ထားတဲ့ခါမှာကျွန်တော်ဒီဒါမျိုးလေးပဲတန်းပြီးတော့မှပိတ်လိုက်တာအဲ့ဆိုဒီ add content တွေကဘာလဲဆိုကျွန်တော်ဒီ mixin တွေဒီခုလိုမျိုးတန်းမပိတ်ဖယ်မယ်ဒါမျိုး green လေးနဲ့ဒါမျိုးထပ်ပြီးတော့မှထည့်လို့ရတယ်အဲ့ဆိုဒီမှာကျွန်တော်တို့ဒီလိုမျိုးလက်တဲ့ဒီလိုတွန့် green လေးနဲ့ function body လိုမျိုးထည့်လိုက်တဲ့များဟာဒီအကုန်လုံးဒီ content တွေကိုရောက်သွားမှာဥပမာဆိုပါတော့ကျွန်တော်ဒီမှာ border solid 3 pixel red အဲ့ဒါမှကြည့်တာ cool အဲ့ဒါမှကြည့်လိုက်ကျွန်တော်တို့ထည့်လိုက်တဲ့ဒီ values ဒီ content လို့ပြောလိုက်တာဒီခုလိုမျိုး green လေးနဲ့ကျွန်တော်တို့ထည့်တဲ့များဟာဒီအကုန်လုံးဒီမှာ apply လုပ်သွားမယ်အဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာ border ဆိုတာမြင်နေရတယ်ဥပမာဆိုပါတော့ဒီ border အပြင်ကျွန်တော်နောက်ထပ်ဘာတွေရှိကောင်းရှိနိုင်မလဲဥပမာဆိုပါတော့ margin of 1m အဲ့ဒါကျွန်တော်တို့ဒီအောက်မှာ 1m အဲ့ဒါကြည့်လိုက်ကျွန်တော်တို့အဲ့ဒါမျိုးလေးအဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာ margin นี่တော့နေတော့ apply လုပ်ပြီးသားဖြစ်သွားပြီအဲ့ဒါမှာကျွန်တော်တို့ custom လိုအပ်လာတဲ့ခါမှာခုလို add content ဆိုပြီးဒီအနောက်လေးမှာထည့်ပေးလိုက်အဲ့ဒါသူဒီအပေါ်ဟာတွေလည်း apply လုပ်မယ်နောက်ထပ် extra ထပ်ထည့်ရင်လည်းဒီအောက်မှာထပ်လာလိမ့်မယ်အဲ့ဒါမှာကျွန်တော်ဒီလိုလက်သေး green လေးနဲ့ function တွေလည်းထည့်ပေးလိုက်အောင်မယ်ဥပမာဆိုတော့ color equal white အဲ့ဒါမှာကျွန်တော်ရဲ့အောက်ဆုံးအပြောင်းလေး color white ဖြစ်လိမ့်မယ်အဲ့ဒါမှာကျွန်တော်တို့အများကြီးကိုက variant ထပ်လုပ်လို့ရတာပေါ့အဲ့ဒါမှာဆိုတော့ border radius of 10 pixel အဲ့ဒါမှကျွန်တော်တို့အောက်ကကောင်နေ border radius လေးရှိနေလိမ့်မယ် cool အဲ့ဒါမှ generated CSS မှာတစ်ချက်သွားကြည့်လိုက်မယ်ဆိုရင်ကြည့်လိုက်ကျွန်တော်ဒီအောက်ကကောင်မှာ border radius နဲ့ color နဲ့ဒီအပေါ်ကကောင်မှာကျွန်တော်ဒီ margin လေးဒီဆိုတာနဲ့တူလုပ်ပြီးသားဖြစ်နေမယ်ပေါ့ cool အဲ့ဒါမှဒီ content လေးပဲအဲ့ဒါမှ mixin နဲ့တုံးလို့ရတာလေးပေါ့မှာကျွန်တော်ဒီဥမာ variable ဖြစ်တဲ့ values တွေလိုအပ်တဲ့အခါမှာအဲ့လိုမျိုးတွေဆိုရင်ကျွန်တော်ဒီ mixin ကိုတုံးလိုက်မယ်ခုနကလိုမျိုးဘယ်လိုလဲextend ကိုကြောက်ပဲအချိန်မှာသုံးကြမလဲဆိုကျွန်တော် value ဒီ fix အနေနဲ့ပြန်ပြီးတော့မှသုံးချင်တဲ့ခါမှာဆိုကျွန်တော်တို့ရှေ့ဗီဒီယိုကပြောခဲ့တဲ့ extend ကိုသုံးမယ်ပေါ့အဲ့ဒါဒီမှာတစ်ချက်ဆက်ကြည့်ရအောင်အဲ့ဒါဒီမှာဒီ mix နေဒီပြောရမယ်ဆိုကျွန်တော်တို့အများကြီးသုံးဝင်တဲ့ဥမာသူတစ်ပြင် media queries တွေနဲ့ပတ်သက်လာတဲ့ခါမှာတော်သုံးမယ်နဲ့အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်ကျွန်တော်ဒီမှာနမူနာတစ်ခုရေးပြလိုက်မယ်ကျွန်တော်ဆိုတော့ကျွန်တော်တစ်ခုပဲထားလိုက်တော့မယ်ဒီမှာ an order ပဲထားလိုက်တော့မယ် okay အဲ့ဒါဒီအောက်က order တွေကိုကျွန်တော်ဒီမှာဖြတ်လိုက်တော့မယ်အဲ့လိုဖြတ်လိုက်တော့ s ဟာဒီဒါမျိုးလေးဖြစ်သွားမယ်ပေါ့ control s အဲ့ဒါမှကျွန်တော်ဒီဒါမျိုးလေးဖြစ်သွားမယ်ကျွန်တော်အောက်က order လေးကိုဖြတ်လိုက်တော့မယ်ကျွန်တော်ဒီမှာ media query နဲ့ mixin နဲ့သုံးလို့ရတဲ့နည်းလမ်းလေးကိုကျွန်တော်ပြောချင်တယ်လို့အဲ့ဆိုပါတော့ဒီမှာကျွန်တော်ဒီဥမာဆိုပါတော့ကျွန်တော်ဒီ specific width တစ်ခုကိုရောက်တဲ့အခါမှာကျွန်တော်တို့ရဲ့ဒီကောင်လေးကို flex direction ကို row ပဲဖြစ်ဖြစ် column ပဲဖြစ်ဖြစ် apply လုပ်ရှင်တယ်အဲ့တော့ကိုဘယ်လိုလုပ်မလဲပေါ့အဲ့ဒါကျွန်တော်ဒီ media query တစ်ခုဆက်မယ်ပြီးရင်အဲ့ media query ကိုရောက်တဲ့အခါမှာကျွန်တော်တို့ကောင်ဒီဆိုပါတော့ flex direction ကို row တော့၎င်းcolumn တော့၎င်းကျွန်တော်တို့အခုလေးပြောင်းပေးမယ်ပေါ့အဲ့ဒါဒီမှာ mixin နဲ့ media queries နဲ့သုံးတဲ့ပုံစံလေးတစ်ချက်ကြည့်ကြအောင်အဲ့ဒါကျွန်တော်ဆိုပါတော့ကျွန်တော်ဒီကောင်လေးကိုမသုံးတော့ဘူးကျွန်တော်ဒီလိုလေးပဲရိုးရိုးရှင်းရှင်းလေးပဲပြန်ရေးလိုက်မယ် okay ဘာလို့ဆိုကျွန်တော်ဒီ mixin นี่ကျွန်တော် media query မှာအဓိကပြချင်တာအဲ့တော့ကျွန်တော်ဒီမှာကျုပ်သွားများမျိုးမဖြစ်ချင်လို့ color go coral okay အဲ့ဒါမှတစ်ချက်ကြည့်လိုက်နာ mixin မှာနောက်ထပ်သုံးလို့ရတဲ့နည်းလမ်းလေးကဘာလဲဆိုကျွန်တော်ဒီလိုက် add mixin okay mixin ဆိုတော့ကျွန်တော်တို့ mobile okay ဒီကောင်လေး mobile မှာဆိုရင်သူကဘယ်လိုအလုပ်လုပ်ချင်လဲပေါ့အဲ့ဒါမှကျွန်တော်တို့လုပ်လို့ရတယ်ဒီဒါ add media screen minimum width of 500 pixel okay မှာဆိုရင်ကျွန်တော်တို့ဒီဘာဖြစ်မလဲဆိုဒီမှာ add content okay ဒါလေးဘာလေးလဲဆိုချက်ကြည့် cool အဲ့ဒါဒီမှာဒါမျိုးလေးရေးလိုက်တယ်အဲ့ဒါကြည့်လိုက်ကျွန်တော်တို့ဒီ mixin လေးကရှင်းရှင်းလေးပဲ mobile နာမည်ကသူ့ရဲ့နာမည်က mobile အဲ့ဒါဒီမှာကျွန်တော်ဒီ media query ထဲမှာ content ဆိုတာထည့်ပေးလိုက်တယ်အဲ့ဒါကြည့်တာကျွန်တော်ဘယ်လိုလုပ်လို့ရမလဲထင်ဆိုတော့ကျွန်တော်ဒီအောက်မှာ mixin လေးကိုပြန်ခေါ်လိုက် add include okay include ဒီတိုင်းကျွန်တော်တို့ဘာလာမလဲဆိုရင်ကျွန်တော်တို့ရဲ့ mobile ဆိုတာလေးလာလိမ့်မယ် okay အဲ့ဒါကျွန်တော်ဘာဒါမျိုးလေးထည့်ပေးလိုက် okay အဲ့ဒါဒီမှာကျွန်တော်တို့ကြည့်တာ dot and order go flex direction ကို column အဲ့ဒါကြည့်လားဒီကောင်လေးကဘာဖြစ်သွားမလဲဆိုကျွန်တော်တို့ရဲ့ mobile screen นี่အနည်းဆုံး900ကိုရောက်တဲ့အခါမှာဒီကောင်လေးရဲ့ flex direction นี่ column ဖြစ်သွားမှာ okay အဲ့ဒါမှတစ်ချက်ကြည့်ဒီကောင်လေးကို control shift c ဆိုပြီးကျွန်တော် developer 2လေးဖွင့်လိုက်မယ်အဲ့ဒါမှကြည့်လားဒီမှာတော့အလုပ်လုပ်နေပြီကြည့်လိုက်သူဒီ900ထက်ကိုကျော်တဲ့အခါမှာသူဒီဒါမျိုးလေးဖြစ်သွားတယ်
ဒီလိုက်အဲ့ဆိုမှကျွန်တော်တို့ mixing ရဲ့ထပ်ပြီးသုံးလို့ရတဲ့အခါမှာခုမှကျွန်တော်တို့ရဲ့ဒီရဲ့ကောက်မှာဆိုရင်ကျွန်တော် mixing ကိုအများဆုံးဘာသုံးကြမလဲဆိုရင်ကျွန်တော်ဒီမှာ media queries တွေစောက်တဲ့အခါမှာဆိုရင်ဒီကောင်လေးအရန်သုံးတဲ့ကောင်လေးဖြစ်လိမ့်မယ်အဲ့ဒါမှကျွန်တော်တို့ဒီ mixing ရဲ့သုံးလို့ရတာလေးပေါ့ဟုတ်အဲ့ဆိုရပြီဒါဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ mixing ကိုသုံးခဲ့ကြတဲ့ပုံစံပဲအဲ့ဆို add content นี่ကျွန်တော်တို့ပြောရမယ်ဆို mixing ကိုခေါ်တဲ့အခါမှာအဲ့လိုလက်သုံးဝင်လေးထဲမှာရေးသည်များအကုန်လုံးကိုပို့စားပြုတဲ့ကောင်လေးဖြစ်လိမ့်မယ် full အဲ့ဆိုဒီမှာ mixing အကြောင်းပြောရမယ်ဆိုရင်တော့ဒီလောက်ပဲကျွန်တော်နောက်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ပို့ပြီးတော့မှ advanced ဖြစ်တဲ့ looping တွေအဲ့လိုမျိုးတွေကျွန်တော်စကြည့်လို့ရပြီအဲ့ဆိုကျွန်တော်တို့ဒီမှာ design system အတွက်တချို့တော့ utility class တွေကိုကျွန်တော်စပြီး generate လုပ်လို့ရတယ်